မင်္ဂလာပါ ERA Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ် Real Madrid အသင်းဟာအသင်းရဲ့တိုက်စစ်မှုဘန်ဇီမာကို Sorry Club အသင်းစီရောင်းချလိုက်ပြီးတဲ့နောက်တိုက်စစ်ကစားသမားရှာဖွေနေပါတယ် Rodrigo Vinicius တို့လိုလူငယ်ကစားသမားတွေရှိနေပေမဲ့အထောက်တိုက်စစ်မှုစစ်စစ်ကိုထပ်မံလိုချင်နေပါတယ်ဒါကြောင့်မလို့ Tottenham အသင်းရဲ့တိုက်စစ်မှု Harry Kane ကိုလည်းအရခေါ်ယူချင်ခဲ့ပါတယ် Tottenham အသင်းကလည်း Harry Kane အတွက်ပေါင်သန်းတရာအထက်လိုချင်နေတာကြောင့် Real Madrid အသင်းဟာ29နှစ်အရွယ်ကစားသမားအတွက်အဒီလငွေကြေးကိုမတုံ့ဆွဲချင်ခဲ့ပါဘူးဒါကြောင့် PSG အသင်းနဲ့စာချုပ်သက်သက်မတိုးတော့ဘူးဆိုတဲ့အမ်ပါပေကိုပဲထပ်မံခေါ်ယူခြင်းခဲ့ပါတယ်။အမ်ပါပေက PSG အသင်းမှာတနင်္လာနေ့ပေါင်သန်း50ကျော်ရရှိနေပြီးတော့တခြားသောစုကြည်တွေအပြင်အသင်းအုပ်ချုပ်မှုအပိုင်းတွေမှာပါပြောရေးဆိုခွင့်ရရှိထားပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်းကပဲအမ်ပါပေက PSG အသင်းနဲ့စာချုပ်သက်သက်တော့မှမဟုတ်တော့ဘူးလို့ပြောလိုက်ပါတယ်။ဒါကြောင့်မလို့ Real Madrid အသင်းဟာအမ်ပါပေကိုအရခေါ်ယူဖို့ကြိုးစားလာပါတယ်။ PSG အသင်းကတော့အမ်ပါပေကိုသက်တမ်းတိုးဖို့ဆက်ကြိုးစားနေပြီးရောင်းချခဲ့မယ်ဆိုရင်လေ Euro 250အထိလိုချင်နေပါတယ်။ Real Madrid အသင်းကတော့စာချုပ်တစ်နှစ်သားကျန်ရှိတော့တဲ့အမ်ပါပေကိုအဒီလငွေကြေးပမာဏအများကြီးပေးပြီးမခေါ်ချင်တဲ့အတွက်တခြားနီလာတစ်ခုကိုပြောင်းပြီးစဉ်းစားနေပါတယ်။အလားကတော့ MLB စာချုပ်သက်တမ်းကုန်တဲ့အချိန်မှာကစားသမားအတွက်စာချုပ်ဖြတ်သန်းကြီးပမာဏတစ်ခုပေးပြီးတော့ခေါ်ယူဖို့စီစဉ်နေတာပါ။ပြီးခဲ့တဲ့နှစ်တုန်းက MLB ဟာကလပ်အသင်းမှနေမာနဲ့အဆင်မပြေဖြစ်ခဲ့ပါတယ်။ကမ္ဘာဖလားမှာမက်ဆီအာဂျင်တီးနားကိုဘလူးပွဲမှာရှောင်းနေသွားကြတဲ့က MLB တို့လည်းစိတ်ပျက်စရာဖြစ်ခဲ့ရပါတယ်။ဒါတွေကြောင့်လည်းအသင်းနဲ့စာချုပ်သက်တမ်းမတိုးချင်ခဲ့တာပါ။ PSG အသင်းကလည်းနေမာကိုရောင်းချဖို့ရှိနေပေမဲ့အခုထိတော့လှုပ်ရှားမှုမရှိသေးပါဘူး။နောက်ပြီးနီပြတဲ့ခန့်အပ်ဖို့လည်းထပ်မံကြိုးစားနေရသေးပါတယ်။ရီယယ်နီပြဟောင်းဇီဒန်ကိုလည်းနီပြဖြစ်ကမ်းလှမ်းခဲ့ပေမဲ့ဇီဒန်ကတော့ညင်းပယ်ထားပါတယ်။ဒီလိုအကြောင်းလေးအမ်ပါပေဟာအသင်းကထွက်ခွာတော့မှဖြစ်ပြီးတော့ရီယယ်မက်ဒရစ်လိုအသင်းမှာဥရောပအမြင်မှုတွေရယူချင်နေတာပါ။ဂျေဘောလုံးစုအတွက်လည်းစကားတင်ဆင်းမှမဲချင်နဲ့မနေတော့ပဲနဲ့ဒီစုကိုရရှိဖို့ဆိုရင် PSG တင်းနဲ့မဖြစ်နိုင်ဘူးဆိုတာကိုအမ်ပါပေလည်းလုံးဝနားလည်ထားပါတယ်။အသက်24နှစ်အရွယ်ဆိုတာအမ်ပါပေအတွက်အသင်းလိုက်အောင်မြင်မှုမှာရောတူးချင်းအောင်မြင်မှုတွေပါရယူဖို့အတွက်အကောင်းဆုံးအချိန်လေးဖြစ်ပါတယ်။ဒါပေမဲ့ဒီအကြောင်းရှိပါရီယယ်ကိုရအောင်မှမဟုတ်ပဲနဲ့နောက်နှစ်တွေမှသာဘာနည်းပြုမှမများဘူးရှင်နေပါလိမ့်။ဟုတ်ကဲ့ပါကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြံပြောကြခြင်းကျွန်တော်တို့ရဲ့ ERB Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။